Okay. Dinero jono Doogee ye phone aji yo unboxing lo pe ma ba. Name ya Doogee S Mini de. So ro Doogee so ya bya jono ro ho ti tha ta mya yin no rush phone ni de ma aji ye ajan khan ne power bank lo myo battery a mya yi ne tha la. Time ma di ta khaw Doogee ya tutu san san mini so pyo phone le thout tha ya bo no. So di phone le ga belo lu ye twet phim le so jono unboxing le lo pe me. Review lo ma lo phyu bo no. So ro dinne video twet jono review ne kunyi pe da ro phone ba ne pyo kunyi pe da ba. Di Doogee S Mini le ne patat pyo jono ti ya ta lo sin no a 73,000 cha ma shi le me bo no. Ta ke lo ko a sai win sa lo wae chin ne da ma mo ho. စင်းလုံးအတိအကျသိကျင်နေဆိုရင်เนาะကျွန်တော်ကပ်ရှင်မှာတက်တော့ပေးထားတဲ့ဖုန်းပါပဲရှင်မှာတောက်ရောက်မင်းမြန်စုံစမ်းလို့ရပါတယ်ဆိုတော့ကျွန်တော်တို့အန်ဘောင်းစင်းလေးစလာရအောင်မြန်မြန်စုံစမ်းပဲတွားလိုက်မယ်ဆိုတော့ဒီမှာတော့ RAM 15 ကျွန်တော်တို့ပါဝါအဒက်တာလေးပါလာမယ်ဒီကောင်ကတွဲဖို့2 ampere ဆိုတော့24W ဆိုတော့24W နဲ့တော့24W ထိဆပ်ပုတ်လုပ်ပေးထားတယ်ဒါပေမဲ့ဒီဖုန်းကအ81W နဲ့ပဲအသွင်းလို့ရတယ်ပေါ့နော်ပြီးတော့ဒီမှာကျွန်တော်ဖုန်းလေးကိုပြီးမှကြည့်မယ်ပြီးတော့ဒီမှာကျွန်တော်တို့ဒီ charging cable ပါလာရဲဆိုလို့ဒီလိုမျိုးစက်ခရင်ပရိုတက်တာတွေပရိုတက်တာအက်ဆက်ဆရီတွေမန်နျူရယ်ထည့်ပြပေါ့နော်။ဘာကြောင့်တခါတည်းမကပ်ပေးလဲဆိုတာစဉ်းစားလို့မရအောင်။အဲ့ဒူးဂျီကိုလေ။တခါတည်းကပ်ပေးလိုက်ပြီးနေရောဟာ။တကူးတကဝဲသူကတ်ဆောင်မှာကျွန်တော်လိုလိုမျိုးလက်တုံခြေတုံနဲ့သူဆိုရင်အဲ့ကန်လေးရခိုးအောင်မယ်ပေါ့နော်။ဆိုတော့ဒါကတော့စားတယ်။ဆိုတော့ထားပါတော့ဖုန်းလေးကြည့်အောင်။အမေ။ มินิบ่เนาะเรสปอนส์มามินิบ่เนาะอาจารย์ขันเนี่ยมินิโฟนนี่เล็กตะไกซาเลยเตเตเลยไมค์ดอไมค์เดี๋ยวฮะแล้วเปิดดีโฟนดีโฟนน่ะปะทะเปียวเสียงสาวก็เนี่ยชาเลยตัว IP radio นี่ 69k ป่ะเนาะสอ69k สอ68ปูเนี่ยนะ68 69k ที่ย่าเลยตัวเปียวท่าเลยแล้วเปิดคอนกรีตโก 1.5 มม. นี่เปียวตัวดรอปขึ้นมาเลยส่วนเองเนาะมาเว้ย ခံနိုင်တယ်လို့ပြောထားတယ်ဒါပေမဲ့မဆန်းတာတော့ကောင်းတယ်ပေါ့နော်လောလောဆယ်150ခွန်းနေကခွာမှာလားဖျက်ခွာမှာကတ်ချက်ပဲအားရပြီအော်ဒီမှာကတ်ပေးထားသေးတယ်ဒီမှာတမ်ပါဂလတ်စေးကတ်ပေးထားသေးတယ်ဆိုတော့ဒီမှာအပေါ်မှာတမ်ပါဂလတ်စ်တစ်ထပ်ပါတယ်တွေးရပြ 4.5 inches ဆိုတာလေတကယ်တမ်းကြောက်လေ So the display of 4.5 inches comma general HD resolution HD PSO resolution and lama bono to the ratio they are a yo ho general Poma phone in the ratio quite the jar hand of him a hobu so the child by my brother but my name is a machine a jank and my lady child did they in a chill or chissy alley the number got this video to chat or general sanji jenny camera by my son at the camera hello main sensor and the portrait sensor palame Battery at the Gongali, oh, the child rush phone in a sanjin, but a Doogee in a sanjin, but 3000 milliampere hour per pala. Don't know my pala. So, never performance by Maduma don't be that a media that get Helio G99 mono. A digital sacrin, eh? Team a best sacrin display, my general. Nay, a temperature, human that the day and tiny, battery icon, a tete, piata lo yame, mono. ဘလိုမျိုးလဲဟဲ့လင်းလင်းစမ်းအဲဖွင့်တော့ဖွင့်တာမလင်းသေးဘူးဘာကြောင့်လဲအော်လင်းပြီဒီမှာအိုးဒီမှာဘက်ထရီပါရဲပေါ့နော်ဒါမှမီနီဒစ်စပလေးတိတ်လေးပါရဲပေါ့နော်ဆိုတော့ဒီမီနီဒစ်စပလေးလေးမှာကျွန်တော်တို့ဘက်ထရီတွေတခြားတခြားသောက်ခုနကပြောရဲ့ဒီ temperature humidity ဒိတ်အန်တိုင်းနေအကုန်လုံးထည့်ထားလို့ရတယ်နိုက်မစိုးဘူးပေါ့နော်သူကလည်းသူတော့ဟို ဘလို့ပြောမလဲနည်းနည်းတော့ပြောရခက်တယ်ဗျဘက်ထရီဘယ်လောက်ခံမလဲပဲဒီဖုန်းကတကယ်နဲ့စိတ်ဝင်စားဖို့ကောင်းမှာဘာလို့လဲဆိုတော့အရင်တော့ဒူးကြီးနေတယ်သူလုံးဝစန့်ကျင်ဘက်ကြီးတွားချတာဒါတေးသေးလေးနဲ့ဘက်ထရီနည်းနည်းလေးပဲထည့်ပေးထားတယ်နောက်ပြီးတော့တခြားသောပိုင်းတွေမှာလည်းတကယ် rush phone တွေလိုမျိုး ဒီ product အပြည့်နေပေါ့နော်ကာကွယ်ပေးထားတယ်ဆိုတော့ဒါလေးကတော့စိတ်ဝင်စားဖို့ကောင်းမှာလို့ထင်တယ်
micro SD card တွေ ဖိုင် ထည့်လို့ ရ တယ် အတန် လေး တစ် ချက် ဆန်းကြည့် အောင် studio speaker လား mono speaker လား တည် အောင် camera လေး ဆက်အောင် sound vibration ဒီမှာ phone ring tone mono speaker ออกมา ตัว ตลอดเจ๋งอ่ะปกติดีฟอนต์เนี่ยออกเฉยมาแท้ดาမျိုးမဟုတ်ပဲねฟอนต์ရဲ့ဒီအနောက်ဘက်မှာထည့်ပေးထားတာဗောနော်ပြီးတော့ဒီအောက်ဘက်က USB အသွင်းဘုတ်ဘာညာကိုလည်းပရိုတက်တစ်အပြည့်နေဗောနော်โอเคကင်မရာလေးတစ်ချက်ဆန်းကြည့်လိုက်မယ်နည်းနည်းပတ်ပတ်ဗောနော်ဒါမဟုတ်ဒီတိတိလေးကအလုပ်ဖြစ်လာမဖြစ်လားတုံတန်းလောက်ကတော့ဖြစ်မှာပါမလေးအတိုင်းကကြောက်စရာအဲဖိုကတ်အောက်တကျ focus out ဆိုကုနာဘာမှမသိလို့ focus out တာဟဲဟုတ်ဘူးဟာဒီမှာလေ focus နည်းနည်းလွတ်တယ်အဓိကတော့ os မှာပါလို့ဖြစ်လိမ့်မယ် os မှာပါကျွန်တော် handshake နဲ့ focus လစ်လစ်သွားတာဗောနော် okay ဆိုတော့ဒီ Doogee mini s mini လေးရဲ့ unboxing လေးကိုဒီလောက်ပဲဆိုတော့ထုံးစံတိုင်းပဲဝယ်ခြင်းလဲဆိုရင် phone မှာမှာတော့ဝယ်ယူလို့ရပါတယ်ဗီဒီယို送နေကြည့်ပြီးတော့လည်းကျေးဇူးအများကြီးတင်ပါတယ်